တကောမယန္နာတိုင်းကိုရှာပါဘူးဒီစီဝေကိုရေးဖို့ခေါ်လိုက်ရဖြစ်တယ်အားလုံးရဲ့ရှင်ကဝင်လင်းနေတာလေမြေပုံထက်ထားတဲ့တက်တာလေးတော့တစ်ချောင်းတူပါမြေပုံနဲ့တော့သူ့တစ်ချက်တော့ကြည့်လို့ရပါလားဗျာကျုပ်တို့ဂိမ်းကောင်းတော့ချင်းချင်းစိတ်ဝင်ကွဲသွားနိုင်တယ်ဒီအစည်းအဝေးဟာကျုပ်တို့ရန်လင်းရုံဂိမ်းရဲ့အရေးပါသောအစည်းအဝေးဖြစ်တဲ့အတွက်မလာဘဲတော့မနေပါဘူးရန်လင်းရုံဂိမ်းရဲ့စီးကြံရာအချိန်အထိရပ်ပြီးတော့တူတူလေးတွေအားလုံးနဲ့ကြောင်းနေတယ်တော့ရားရစံတော့ကြည့်ရအောင်နောက်ဆက်လာပြီကျန်တဲ့ခေါင်းဆောင်တွေဘောဓုညာလေးကပုံလေးအားလုံးဆုံးပြီဆိုတော့ကျွတ်လို့စီပွဲစားလိုက်ရတယ်ဒီစီပွဲမှာတဘာပတိအနေနဲ့ကျုပ်ကလည်းပြောကျွတ်တို့ညာလေးကိုလည်းအစီအဖြစ်ဖရီမီဇင်ဂိုင်းကြီးထူပွဲသွားပြီးတဲ့နောက်မှာဂိုင်းဘက်တစ်ခုအနေနဲ့ရက်တည်ခဲ့တာ
ဆက်စနစ်ပုံမဲတော့ဆိုတာအားလုံးကျွန်တော်ခိုင်းတာတွေရှာဖို့တွေတဲ့စကောမယန္တာတိုင်းအဲဒီစကောမယန္တာတိုင်းရဲ့ပတ်သက်လို့ဒီပုံတစ်ချမ်းနဲ့တော်တစ်ချောင်းကျွန်တော်တွေရှာဖို့တွေ့ရှိခဲ့ပြီဒါဟာကျွန်တော်အားလုံးရဲ့တစ်ချက်ပါညာလေးကိုခိုင်းတဲ့ဘူတီရဲ့ဆိုတဲ့မမားပါဘူးရှိရှိအဖွဲတွေရှာဖို့ခဲ့တဲ့ဒီပုံတစ်ချမ်းနဲ့တော်တစ်ချောင်းနဲ့ရှိပြီးစကောမယန္တာတိုင်းကိုရှာဖို့ဒီစီဝေကိုကြည့်ဖို့ခေါ်လိုက်တယ်။အားလုံးရဲ့ရှင်ကဝင်လေးပြီတော့တယ်။မြေပုံထည့်ထားတဲ့တက်တာလေးတော့မချောင်းဘူး။ဒီပုံနဲ့တော့ထုတ်တစ်ချက်တော့ကြည့်လို့ရမှာဗျာရပါတယ快点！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